ပြည့်စီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်အမြော်ဒီလားကိုဟင်ကျမမှာကိုဝင်ရှိနေပြီတိလားဘာဟမ်ကိုဝင်ရှိနေပြီဟလာအကိုကဘာလို့တော့လန့်ဝါလာလဲရှင်ကြီးနော်ရှင်ကြီးစားပြီးနားမလဲဝါပြီးထွက်ထုတ်လုပ်လို့ပါတော့လူခွေကွန်ပျူတာတက်တိုင်ပြလိုက်မှာဘာအောင်မေးနေဟာဘာမှမအောင်မေးပါဘူးကွာပောက်ပါလေပောက်ပါလေပိုင်ကြောက်ဖို့အောင်မြင်ကြောကြာဆူရှာတန်ရဲ့အောင်မြင်ကြောကြာဆူရှာတန်ရဲ့就加速下沉淀奥面就加速下沉淀如果我敢秀推轮椅如果我敢躲到轮椅如果我敢淡薄记忆如果我敢压给拉低奥面就加奥面就加奥面就加速下沉淀吹不为内人们落内那些奥面们都加内绿色的面面发的滴滴滴滴干了要面的要赞的要么拼内 Yeah 要面的要 respect 他家要面的要人们都加内 Yeah 要面的要 say 高他家谁高兴吗独臂大美谁高烈哭也吗他他他谁他高吗独臂大美谁高烈哭也吗他他老爸多大摩哈瑞呢妈妈是呢妈妈是呢妈妈是呢阿弥陀家阿弥陀家阿弥陀家苏沙沾念这么为呢这么落呢那些奥来么弄家呢如所让念念发的滴滴滴滴如果我亚都立刻拿 Yeah 都看呢随你们跟家 Oh no 呢妈妈送片要你的要谁讲他家谁他也就用变黑的谁讲他妈也行 My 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 没压力了你不是压的没压力吗都哈 Right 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 战略记录几件的卡说的虚伪 Dynamite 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 好命做家速下正面အောင်မြင်အချာပင်မဟုတ်တော့ဘူးအချင်းမဟုတ်တော့ဘူးကွာရှေ့ပတ်ဆိုလို့ရှိရင်စင်ကာပူကနေပြန်ရောက်တော့မယ်ဒီကောင်ယူလာတဲ့ NBA ဘွန့်နဲ့ဆိုရင်ငါကုမ္ပဏီနဲ့လုံးဝပတ်တည်ပဲကွာဒီကောင်ပြန်ရောက်လာနဲ့ငါကုမ္ပဏီကိုဒီကောင်လက်ထက်ကိုလွှဲပေးလိုက်တော့မယ်အကိုကြီးကကုမ္ပဏီကိုလွှဲပေးလိုက်မယ်ဆိုတော့အကိုကြီးကဘာလုပ်နေမှာငါဖုန်းကြောင်နေမှာမဟုတ်ဘူးဗျာဟဲ့ကောင်ငါဝါသနာပါတဲ့ပရိုက်တာ NGO လုပ်နေမယ်လို့ပြောတာကွာအကဲဝါသနာနဲ့ဆို NGO ဖြစ်ပဲဖုန်း NGO ဖြစ်သွားလိမ့်မယ်ဘာကွာဟဲ့ကောင် sorry ပါငယ်ဟဲ့ကောင် sorry မလုပ်နဲ့ပြောတိလိုက်လို့ငါကောင်းမယ်ဟုတ်အကိုကြီး NGO လုပ်ငွေကိစ္စကိုတော့ကျွန်တော်ထွေထူးဘာမှပြောစရာမရှိဘူးဟုတ်ဒါပေမဲ့အောင်မြင့်ကိုကုမ္ပဏီတစ်ခုလုံးလွှဲပေးမယ်ဆိုတာတော့ကျွန်တော်အချင်းကန့်ွယ်ရတယ်လောကသဘောမတူအောင်မောင်မင်းသဘောမတူအောင်ဒီကုမ္ပဏီကမင်းနဲ့ဘာဆိုင်လို့လဲမင်းမဲလုံငါခွဲကျင်နေဆိုလို့မင်းကငါအမွေခွဲပေးပြီလေမင်းတို့သားဖားနဲ့အသုံးမချလို့
အရှုံးပြပြီး company ဒေဝါလီ ခံခဲ့ရတာလေ ဒါပေမဲ့ အောင်မြင့်ကို company လွှမ်းမဲ့ကိစ္စကတော့ လုံးဝ မမိုက်ပါဘူးဗျာ ဘယ်ဥ ဘယ်တရေရ ပေါမှန်မသိတဲ့ မိမစစ် ဖားမစစ်ကောင် ကျွန်တော်တို့မိသားစုပိုင်တဲ့ company တခုလို ဘောက်ကိုအပ်လိုက်ရမှာ ဟုတ်ကဲ့ မင်းစကားပြောတာကြည့်ပြောပါ အောင်မြင့်က ငါသားမ ငါသားအစ်စ်ကွာ မတ်တန်တော်စီပါ ငါနဲ့ရတဲ့ကိုယ်ဝင်ပါသွားတယ် မတ်တန်ကခလေးမွေးပြီးတော့ငါကားထဲမှာလာထားသွားတာပါရှုံမ။အိုးမင်းတို့ဘာပဲပြောပြောကွာ။ငါသားအောင်မြင်စင်ကူကပြန်ရောက်တာနဲ့အမွေစားအမွေခံပြီးတခါလဲမွေးစားပြီးတော့ငါလုံမနဲ့အကုန်လွှဲပေးလိုက်တော့ဒါပဲ။ကိုကြီးဘာလို့ဒေါသဖြစ်နေရတော့။ကုမ္ပဏီသွားရအောင်။သွားမှာပေါ်ရွှေစင်မရေ။ရွှေစင်မရဲ့အတန်လေးကြားလိုက်တာနဲ့ကွာ။ဟောဒီကယင်ထဲမှာကိုအေးသွားတာပဲ။ဟောဒီကမตายရုပ်တင်နေတော့ကွာပါ
လူသားမလန်းတာကြံသားတွေလမ်းပါလေသူပြောတာပါကိုကြီးကိုကြီးတကယ်ပြောတာပေးကိုကြီးရဲ့အိတ်ပေးအေးဟုတ်ဒီတော့တမျိုးဘာလို့တောက်လာဖဲ့နေရတာလဲဖေဟာညမိုးလင်းပေါက်ဖဲ့ရတာလို့ခေါင်းကိုက်နေရတယ်ထဲအဲ့ဒါတွေအားလုံးမင်းအစွမ်းစားမရှိလို့ဖြစ်ရတာစဲတဲ့လေးတော့အောင်မဖြစ်နိုင်ဘူးဖေကြတော့အောင်လာကြဟဲ့ဟာမင်းအရေးမပါတာတွေအရာပေးပြီးရှောက်ပြောမနေနဲ့အခုအောင်မြင်စင်ကာပူကပြန်လာတော့မယ်ဒီကောင်ပြန်ရောက်တာနဲ့ငါတို့သားဖားနေရောစက်ခွက်ပြောက်ဘူးပပလေးပါဖေဟာအကြီးရွှေ့စရာမလိုဘူးကျွန်တော်ရွှေ့ပြအာကာမင်းအချာပင်မဟုတ်ဘူးဖဲရိုက်စားနေတယ်ကောဟင်းဖဲသမားတမျိုးဖြစ်ဖြစ်လို့ပါဖေဟာကျွန်တော်ဥထားတဲ့အိုင်ဒီယာလေးကိုးသောင်းအောင်မယ်မင်းကဘာလေးဥထားလဲကျွန်တော်ဥထားတဲ့အိုင်ဒီယာဒီလိုပဲဒီတကားတော့မင်းတော်သွားကြပြီကွာဖြစ်ရလေကိုကြီးဟာအခုမဆောင်မဲ့ဖုန်ချောင်းတဲ့အမှုနဲ့မာရကီရပြသွားရှာပြီအကိုကြီးမရှိတော့ပါနဲ့ဒီကုမ္ပဏီကိုကျွန်တော်လောကပျက်စီးမခံနိုင်ဘူးဒီကုမ္ပဏီကြီးဝါတိုးတက်အောင်စီးဝါဖြစ်တဲ့ဖြစ်အောင်ပြစ်ပြီးကွာဖေငါတော့ဘာမှမဖြစ်သေးမင်းကဘာဖြစ်နေလဲဘူးကြီးဖြစ်သွားပြီလေဖေမင်းကြီးတော့ဘူးကြီးဖြစ်ပါလားအဖေကဘာသိလို့လဲကုမ္ပဏီတစ်ခုလုံးအနာဂတ်ကိုသိရဖို့အတွက်အတိတ်နမိတ်ယူပြီးပတ်စံပွတ်နေတာအခုဘူးကြီးဖြစ်သွားပြီကောင်းကြီးတစ်ခုတော့ဘူကြီးဖြစ်မှာပဲကျွန်တော်လည်းဟေးအခါလေးရအောင်နှစ်ခါလေးရအောင် MD ဦးအောင်ဆန်ရှော်သွားပြီဆိုတော့ MD နေရာအာကာမင်းကိုခန့်လိုက်ရင်ငါနောက်ကိုရနေကောင်းကောင်းဘက်ကီးပြလို့ရတယ်အာကာမင်းပုံစံကအချိုလေးကျူးအကြီးရွှေ့လို့ရမယ်နေထားတယ်ကဲမတ်ဒီကုမ္ပဏီကစီးရင်ကြိုက်တယောက်အနေနဲ့အခုလစ်လက်သွားတဲ့ MD နေရာမှာကိုအာကာမင်းကိုအစိုးပြစ်ချင်ပါတယ်တကယ်အဘာဖြစ်လို့လဲဆိုတော့ကိုအာကာမင်းကဘာမှမသိနားမလည်လို့ပါပဲဘာမှမသိနားမလည်လို့ MD ခန့်လို့ဖြစ်မလားဗျငါဘာမှမဟုတ်ဘူးမကားလို့တန်ငါစင်မှာကြိုးကြွားလိုက်မယ်အာဘာမှမသိရဲ့လူကတပွတ်တပြက်ပဲသိရဲ့လူထက်ပိုကောင်းတယ်လေအန်ကေရဲ့ပြီးတော့ကိုအာကာမင်းကဦးအောင်စင်ရဲ့တူအရင်ခောက်ခောက်လောင်းကစားသမားပြီးပြီးစွန်းစားရဲ့စိတ်ဓာတ်ကလည်းပြည့်ရှိစီးပွားရေးဆိုတာရှုံးရင်ရှုံးမရှုံးရင်မြဲဆိုရင်လောင်းကစားပွဲပဲမဟုတ်လားအခုလို MD ရာထူးကျွန်တော်ကိုရာထားတဲ့အတွက်ဘယ်လိုပြောအောင်လဲပေါ့နော်ဝမ်းသာတယ်ပေါ့နော်ဒီကုမ္ပဏီမှာကျွန်တော်လိုရဲရဲဝံတတိရှိရှိနဲ့လှုပ်ရဲကန်ရဲတဲ့လူဆိုလို့ကျွန်တော်ကလွယ်ပြီးဘယ်သူမှမမြင်မိပါဘူးအားလုံးအဆင်ပြေကြရလားအဆင်ပြေရင်လက်ခံစံလေးကြားရပါတယ်
อ่ะเปียนี่บลูลงดีโอยောက်ล่ะบลูลงยောက်ล่ะมาเลลีซีบียောက်ล่ะบ่อุลิยะเลยแยกสะไล่ตาเปียอภีเตี่ยวลงซ้องตัวล่ะเนาะจนเราอาจารย์ยาบ่ไม่อยากเนาะฮะเมี้ยวอาจารย์จองกูนี่เมี้ยวเนี่ยบาดอลุเมี้ยวลําเมียก็มวยตาท่าเนาะอ๋อไอ้โลมวยตาแกโลเลยจี้สุเนี่ยปูจี้เนี่ยล่ะบ่อะกูตัวจี้หยังอภีอ่ะจนเราอเมียวมีจี้จี้เนี่ยดีกอมมูนิตะคู่ลงอมวยซาอมวยกันซาจ้องซาแดนเนี่ยกูล้วยไปแกล่ะบ่ฮะอมวยซาอ
လာမလုံးနဲ့နော်ဟဲ့ဟာမင်းငါ့ကိုရုပ်တည်နေလာရှိမနေနဲ့ငါမင်းနဲ့အရင်လူဖြစ်လာတယ်ကောင်နော်အော်အဲ့ဒါကြောင့်အဖေခဏခဏပြောခဲ့တာငါညီထွန်းမင်းကတိတ်ကြက်မပြေပါကွာဟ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 ာရရရဒီမှာအားလုံးမိတူတွေကြီးပဲထက်ပြဲကြည့်ပြဲလိုက်ဦးဒီမှာအများကြီးပဲပြဲစာချုပ်ကတော့အားလုံးကွတ်တီပဲပေါ်တင်ကြီးချင်းရတော့မှာပေါ့ကိုအောင်မြင်ကစင်ကာပူကနေရောက်စီးပွားရေးပညာရေးတင်လာရဲ့လူဆိုတော့ဒီကုမ္ပဏီနဲ့အန်ကိုက်ဖစ်ဆိုင်ပါပဲဟာကဘာပဲရှာနေနော်ကျွန်တော်ဘုကုမ္ပဏီအောင်မယ်ဟင်မတားမနေစစမပြောတော့ DMD ရာထူးနဲ့ငါနဲ့အသင့်တော်ဆုံးဆိုပြောင်းသွားပြီရှင်မယူရည်မလို့တော့ဘူးတကယ်တကြွန်းနားလေပညာရှင်တွေပဲလို့တော့ဒီလိုအချင်းကန်တော့ကတော့ print ထိုင်သွားမှာပေါ့ဟဲ့အောင်မင်းမင်းဒီကုမ္ပဏီကနေချစ်တော့နဲ့ထွက်သွားကျင်တော့ခေါင်းနဲ့ထွက်သွားကျင်တော့ဒါပဲပြောအဲ့ဒါကြောင့်ဖေးကပြောခဲ့တာအာကာမင်းဆိုတဲ့အကောင်ကဖြုတ်အောင်တာဒီမှာဒီကုမ္ပဏီကငါထွက်သွားမှာမဟုတ်ဘူးမင်းတို့တာပါနှစ်ယောက်လုံးထွက်သွားမှာဒီမှာရှေ့ရရှင်တွေကိုလည်းအားလာပါဦးဗျာ။ကဲအေးစစ်ထွက်သွားလိုက်ပါ။သွားလို့သွားတော့အောင်ဗျာ။မင်းမနောဝတ်ထမင်းစားပြီးဒူဝါမဝါနေ။မင်းတတိဟိတာအခန်းနေထွက်။ထွက်လာရောက်။ထွက်လာ။ဒီသားပါလျောက်တော့။အာဒါမျိုးလို့တာမလုပ်နဲ့။ညောင်စင်ပေါ့။ဘိုင်ဘော့။အဲ့ဒီသားပါလျောက်ကမင်းနဲ့ချချင်လို့တဲ့။ဒီသားပါလျောက်ကိုမသိမရှင်းကြိုက်လာပေါ့ဆို။ဟဲ့အောင်မြင်။ငါမင်းနဲ့ချမလို့ပြောတာကော။အေးပါ तू နဲ့ရင်ချလိုက်ပါဦးမင်းသွားတွေတပြုတ်လုံးကျွတ်ထွက်ပြီးနံရိုးနှစ်ချောင်းလောက်ကျိုးသွားမှငါနဲ့ဆက်ချနော်စင်ပေါ့အဲ့အချုပ်ထုပ်လို့ခေါ်သွားလိုက်စမ်းပါကွာခေါ်သွားလိုက်ဖတ်ဖတ်ဖတ်ဟုတ်ခုချိန်ကစပြီးတော့ဒီကုမ္ပဏီရဲ့ MD တာဝန်ကိုကျွန်တော်ထမ်းဆောင်ပါတော့ပဲခင်ဗျာကဲဒီကသဘောမတူတဲ့လူတွေများရှိပါသေးသလားမောင်ရေဟုတ်ပါပြီဟုတ်ပါပြီဘော့စ ခမရအဲ့လောက်တောင်နျူကလ িয়ার လောက်ချင်လေအီရန်ကိုသွားကြပြောစမ်းပါဦးခမရနဲ့ကျုပ်အဖေနဲ့ဘလို့ပတ်သက်ခဲ့တာလဲပြောပပလေးပါအင်္ဂယ်ရစိတ်ပဲရှိတော့တာအသက်ကြီးရပျက်စီးရှာပြီပေါ့အင်္ဂယ်နဲ့ကျမဖင်ပုတ်ကောင်ပုတ်အစင်းတော့ပါဩဖင်ပုတ်ကောင်ပုတ်အစင်းလောက်နဲ့ပဲကုမ္ပဏီငွေစင်းလေးက3,250ကိုဘက်ကီးပြလိုက်တယ်ပေါ့လေဟုတ်လားဗာရောရဲ့ကိုအောင်ဒါရှိချက်ကုန်မဲလားစီရီချက်လောက်မှဇောင်းနဲ့တဲ့အကြံနဲ့ကျမကကုမ္ပဏီအပဝါနေချောက်ချတော့မယ်ပေါ့လေရှင့်ကျမမတရားမဆွဆဲပါနဲ့စာတို့စာရှိရေးပြီးတော့သမရာတိတက်တိုင်ပြစ်မယ်ရတယ်လေကျုပ်ကလည်းဖိုးအစင်းနဲ့ခမ ्या ကိုရဲစခန်းမှာအမှုဖွင့်လိုက်ရင်ဝင်တော့ဟင်းတကယ်လို့တော့မလားကိုအောင်မြေလူလည်းသိချကြည့်ရအောင်ဘလောက်တနာစရာကောင်းလေတော်တော်တနာစရာကောင်းတယ်နော်တနာရင်ชื่อเซม่าหลอลันเซียลิเนสกันมาตั้วจิงหล่าเฮ้กูจิงกูจิเน่เวยอซาลิเนซีนิวรอดจวามะลืออะจิโลขุ่ยยูยูชินยูเวปี้ตียาเนาะบะตูมาตะตูมาตั้วเฮ้ๆๆชิๆๆไม่ตั้วละเนาะตั้วมาเวตั้วมาชิตั้วละ
Trees in my neck, too. It's going to happen. Not gonna tap and see ya, mate. Ha ha. แกบอกว่าเฮาไม่ติดได้จริงเลยเนาะมาลาแกบอกเอานี่มานั่งนี่ลาพี่บอสเฮียจะมาหลอกแฟบอกนี่จะมาออกแล้วมาเนาะอนุญาตมีซ้อนสาวชินยาเตยซาชิมจ้าบุล่ะแกทําอะไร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 แก
到底下不 ？Original 么路？越上么多？มาด้วยพี่จนว่าเลยสกะวุฒิเมงลีนี่ดูก่อนมาอมายุทินจังแกมาอะยังซวยเลยนะแกเป็นหน้าปู่มีเป็นหน้าเป้วะเลยเปียวดีหน้าเป้วะฮะอมายุทินบาเลยขนาดอย่าพี่อย่าพี่ขนาดเลยขนาดเลยเนาะเป้อ้าหน้าเลยอ่านี่เลยกูโดนแล้วหมอบเว้ยเอ๊ะหมอบเลยดูก่อนดูก่อนดูก่อนเปียวอ่ะตั้วซะมาเปียเจ้าก็ไม่ไม่ช้อเลยดิอมายุทินมาเว้ยซวยเลยนะเปียตั้วฮะ ยังจ้าเลยจ้าเราบ้าจริงเดี๋ยวบอกอ๋อจะนั่นทำไมเจ้าจ้าวะกันเนี่ยดีนั่นทำไมเป็นลูกขอเลยมั้งดิทำยังลูกสาวเนี่ยจ้าไปนะเม้งคลีรู้กูนี่ไล่ไปบีนั่นไม่ไล่เม้งเนี่ยเวล่ะว่าแต่ไหนอะวะเอาบ่าว กูนี่ร้านเหรอลูกแดนซ์มาอยู่อยู่ตรงมาอยู่กูนี่ได้ป่ะเอ้อนั่นไม่มีหรอตุ๊ดยักษ์เด้อฮะตัวมาชี้ๆป่าววะพี่ฮะอะไรป่าตัวเองจะโดนลูกเบี้ยววิอันนี้ซ้ำมาเปียดีมาไม่ขนาดนี้แกเนาะจะโดนเปียแล้วแกไหมไอ้เจ้าไอ้เจ้าตะโกนตะโกนเฮ้ยอ่ะเปียอ๋อ哎呀！
မိုက်တဲ့မော်တင်သွားလို့အဲ့ဒီဆလင်းမိုက်ကလေးရအောင်ယူပေးပါရှင်ဟိုကျမရင်မကြီးနဲ့ခန်းစားပြီးစားစီထားတဲ့ကဗျာစာရွက်တွေပါသွားလို့ဩကျွန်တော်ကဗျာစီတာမတွေးမိပြန်နဲ့ပြင်းမြင်ပြီလို့ပါဗျာဟုတ်ကဲ့ပါရှင်ပြန်ရအောင်ယူပေးပါဟိုကျမမဂဇင်းတိုက်ကိုကဗျာစာရွက်တွေတော့ပို့အောင်မို့ပါအာရင်မက်တရကိစ္စဆိုအရေးကြီးတာဗောဘာမှပူပူနေနဲ့နော်ခဏစားဒီလောက်ကတော့အပြော့ပဲอย่าเจซุติมาเลยเจซุติเนมเลรุบอกให้อ๋อมดิจม่านามเป้งกะดิยัยนิชิเยเลนาพอดเกโกငါလေအပုံးကြိုက်တဲ့ကောင်မဟုတ်ဘူးအငုံးကြိုက်တဲ့ကောင်သေခြင်းဆိုကာလနာမပွဲကြိုက်ဟင်နင်ကခုတော့ငစိမ့်မြင်တော့ငကင်ကိုဝဲချင်းပြီပေါ့လေနင်ငါစီကပတ်စံလာလာချင်းတော့လေပြုံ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 နဲ့အမုတ်ဆွဲမဲ့မျက်ခွက်ကြီးနေပါဟွန်းအဲ့တော့ငါကြွေုံနဲ့လူတို့နဲ့ဆက်မလားငွေတို့နဲ့ဆက်မလားကြိုက်တဲ့လားလာရွေးပြီတော့ဟာမဖြစ်စလောက်ငွေလေးနဲ့များလန်ထွက်အောင်မန်ထက်ပြမနေနဲ့ခဏစခဏလေးစကြပြငါယူထားတဲ့အတွေ့အဘလောက်လဲပြောတခါလဲချက်ပေးလိုက်ဟိုမင်းသားလို့ဖို့ဆိုပြီးတော့လေပြုတ်ဆောင်တင်တတ်ဖို့လာယူတာ6သိန်းဟိုကြိုးထည့်ပြီးဗီဒီယိုရိုက်ဖို့လာယူတာ10သိန်းဟိုအရေးပေါ်ဆိုပြီးတော့လာချီတာ5သိန်းအားလုံးအတိုးအရင်အပေါင်းလိုက်ရင်အဲ28သိန်း8000 4000တီးတီးဘာမလဲအား28သိန်းကျော်ပဲရှိသေးတာလားဟိုငါသိန်း50လောက်ရှိပြီအောင်းမေ့နေတာကဲတော့ပြန်လို့ပြန်တော့နော်သိန်း50ပြည့်အောင်လာချီအောင်မယ်သိန်း50ပြည့်မှပြန်လာခဲ့ဟုတ်ပြီဟာအကောင်တော့ဟမ်နင်ကအကြောင်းကွက်လာနိုင်တာပေါ့လေဟုတ်လားဟမ်ဒီမှာသိန်းမှမကြောက်လို့ပေးတရားရှောက်နေတယ်ကပေးကပါကအချောင်းဖဲ့နော်ရွာပြန်နေပြီရက်ဖက်တရုတ်နဲ့မျက်ကူးနေတယ်တမဖို့အချောင်းမဟုတ်ဘူးတိတိပါလေဟာငါချစ်လို့နောက်တဲ့ဟာနေရလေဒါနာဆံတော့ဘောင်းမနောက်ပါဘူးငါချက်မချက်นี่ด้วยเช่แช่ท่าล่ะถ้าอาปลางาช่างหมดปุ๊ดเนาะมะสลาปอกไปหิ้งแช่ซ้ายีกูโดยี้กูโดเลยเนี่ยอเมจ้ามาอเตล้วนซ้ามาแห่ท่องซ้าเลยก้องนี่เหรอทีนี้งาอเปี่ยวไต่ล่ะนะไปๆๆๆตะลุกเราไม่ต้องเลยโอ้ชอบแต่ละ
เอออ้าวจ้าแม่บอกละกันนี่โดถ่าละกว่าเอ๊ะเอ้าแม่อ้าวจ้าแม่บอกจะติดดีโมคราซีแค่มาซีเนี่ยชื่ออ่ะแม่ซอนามเลยอูล่ะลูกก็สอกกันสอกกันบ่ดีโมคราซีก็ไม่สอกกันเนี่ยแฮ่จ้าแม่มาปีแฮ่ที่เลาะตองดีโมคราซีเนี่ยแม่มาบีมาไม่ซีเนี่ยพิ้นลามาตั๋วสิตะชิชินตะแกซันไปถองมาไม่จอกแหละมามีถองเนี่ยตะชองแน่สิแหละฮึมามามีถองเนี่ยจอลกี้ฮะถองแล้วยังไม่เหลืออูโดมา เมียเนี่ยบ่รู้อย่างดูมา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 ม
တက်မလူဖြစ်သွားပါဦးမယ်ဖေဟာဖေဟာဘာလူနေမှန်းကိုမသိဘူးနော်ဟုတ်လားနည်းနည်းပြင်လိုက်ပါဟုတ်အေးဟေးဟေးဟေးကမင်းယူတယ်လို့ပေါ်တယ်လို့နဲ့ဈေးဝယ်လို့ပို့တဲ့ပတ်စံဒီဘက်ကြီးပြပုံများနေပြီဘာမှလည်းဈေးဝယ်ဘောက်ချတဲ့ပို့တဲ့ပတ်စံပေးအဖေကလည်းကို့အသားကိုအဲ့လောက်လေးတော့မတတားဘူးလားဟမ်ဖေကျွန်တော်ငွေသားမှာစီးပွားတက်တာလည်းထည့်ပြောဦးလေအမအမပြဿနာနဲ့တပည့်လျှောက်ပြယူသုံးမိတာကိုဖြစ်နေလိုက်တာအော်အဖေလမ်းတိုက်ကလေကိုရတဲ့မာတောင်းကိုပါတိုက်ဝမ်းစဲဝယ်ပေးတော့ကတတ်တခွန်းဟာဘူးတခွန်းပြောတာတူတူကစားမကမင်းလုံးနဲ့ငါ့ကိုရက်ွက်ထည့်အကြည့်ညိုတန်ကုန်တော့မယ်ဒီနှစ်ဆွန်လုံးတဲ့ဥက္ကဋ္ဌနေရာမှာငါ့ကိုရာထားတာကွာဟဲ့ဟိုသားဟိုပိုတဲ့ပတ်စံမပေးချင်နေတော့နော်ဘာပေါက်ချလို့ပြပေးအဲ့လိုအစရအေးစင်တွေ့တွေ့ကြီးလိုက်ပြီးရောခင်ရလေရောဒီပါနဲနာကွာဟာဒီလောက်နန်းနဲ့မချောက်ဆိုလို့ရှိရင်တော့ဒါဈေးတွေကမသိမ်းမြဆိုင်ကငချောက်ပဲဖြစ်ရမယ်ဟမ်ဟဲ့ကမင်းကငါဝယ်ခိုင်းလိုက်တဲ့စည်ရင်ထဲမှာငချောက်မပါဘူးသားဖာခြင်းမခွေမကျော်နဲ့မသိမ်းမြဆိုတော့အဲ့ဒါငါခွေရင်းกว่าဟဲ့ကောအိုးစုခွဲစုဖေဟာဒေါ်သိမ်းမြတော့နှစ်လင်းกว่าတမုတ်စုမိတို့ထဲဝင်လာတော့မှလေကြက်ခိုးမဆွဲတဲ့နန်းအိုးခွေကြီးကောရောင်လို့တော့မျက်စောက်မထိုးပါဘူးပြေးတယ်မဟုတ်အဲ့ငချောက်အင်းဒီငချောက်ကငါအိတ်တွေဘယ်လိုလုပ်ပြီးရောက်လာဟမ်ဟာချော်လကီချော်လကီချော်လကီဟာချော်လကီသိချင်အဲ့ချော်လကီဟမ်ဆူရှာမင်းတော်သွေးဆိုးနေပါလားလူရင်6ယုံမကဘူးငါးပါ6နေတဲ့ဟာဒီနဲ့ဖဲလဲတကင်မင်းအရက်ထဲဆင်းနေတယ်ပေါ့ဒီပေးစားရင်ငါချောင်းကလွတ်မြေပဲဟာတမျိုးစီအဖေကဟာတမျိုးလွတ်မြေမဟဲ့ဟာမပေးပါဘူးပေးလို့ဆိုမပေးပါဘူးဖေပေးလို့ဆိုပေးပါဘာဘာဘီဘာဘာဘီတကြတက်မလို့တော့ဘူးတက်မလို့မြင်းမြင်းဆဲမြင်းမြင်းဆဲဟာဘာပါလေဟာခွေတာဖေယိုဂျိုတာခွေရလားဘာလို့မမြန်ဆဲလို့ဥတွေနားမနေအောင်ပလန်နဲ့ပလက်လန်နေပါလားဟဲ့မချောလောက်ပြီလောက်ပြီခွေတာငါလောက်တော့ဘာလိုက်လိုက်တော့ဒါတော့အဖေစီရနေနေအောင်ကြိုးစားဖို့ไอ้กาวเล่นเป็นท่าแท้บ่าวก็บ่าเป็นตองน่ะคนละคันสิพี่เนาะอ๋อก้าวโหลตองน่ะบ่ก็งาอะกุกุโตหลุจินโตตัดๆหลุซ้าเนี่ยดาไม่ใช่อะกุโตมิวซินซ้ามาเนี่ยตอกๆอบายเราจะเป็นให้อตอกจันโหล1ดอลลาร์ไปเลยนับพี่โหเหมี่ยวๆนี่ยောက်นี่โหฮะดีพ่อเนี่ยตะเมียวอะเปลี่ยนเนาะဒီဆိုင်မှာဒီတငယ်ဟာအပဆုံးဆုံးပဲဟုတ်ပါဗျာအ
ဒါပါလေ။အောင်ငချောက်ရိုးလေအင်္ဂေရဲ။ဟာ။ပေးနေကနေငချောက်ရိုးကိုရအောင်ရှာနေတာ။အရှိတောင်အရှာမအင်္ဂေတယောက်ပဲရှိသေးတယ်နော်။ဟဲ့ကော။အာတတလွတ်တမားကွာ။မင်းတို့ပေးခဲ့တတလွတ်တယ်ဆို။အိုးဘာပေးခဲ့တော့တတလွတ်ပါပဲ။ဟိုဒီငချောက်ကလည်းလေဟိုโอ้งะฉอกสุบิเม้งะฉอกอะสิบ่ฮู้บ่าวอะสิบ่ฮู้งะฉอกก็อะตุสิเด้หลุล่ะอ่าอังเกยก็เลยสิล่ะบ่ตะยุบเปียละล่ะดิดิมาอะตาอุเบยอุดุกอบีดออุเออะตุงะฉอกอะตุบ่าปอล่ะบิเอออังเกยไอ้ตะยุบเว้ยจัญญาเปมันถืนแน่ตาเนาะมาจิบ่าล่ะเอออะยูนี่นี่ก็สิเฮ้เนาะฮู้หลุล่ะอ่าฮู้บ่าเลยซูฮะฮะเนี่ยมาเบยออกบ่าวขะมายเองก็ถั่วละตรงมาปาละลุปะมาเลยเด้อเปียกูเล่นไอ้ชุบนี่เต็นท้าได้กูโดยาจินโลตัดตะโลซ้าบาเลยขะเหมียวโดนใส่มาลาซ้ามิดาอากูโดอะตงไหลอะติไหลวนน่ะเว้ยฮะอกูแท้ๆจ้องแม่มาฉาไปซูชะอะเพียงละจินโลก็ไม่อยู่ล่ะไม่อยู่เลยโลပြောอ่ะนะบ่กูก็ฉาไปเลยโลงาပြောอ่ะนะตั๊ฉาไปล่ะโหจินโลต้องมาบาเลยขะเหมียวบ่รู้ว่ามาเอาไปบ่เนาะตื้อเอาฉาไปบ่แม่ขะไม่ใช่อย่างฉาไปหอกกะบาฉาไปบ่ฉาไปยาย่าซูชะบ่าลงน่ะเลยกูมันมาชิเนี่ยไม่ชาจิยาเด้อยาอยู่กับยาตาเฮ้ยซูชะมึงตรบเป็ดน่ะชาได้กองกว่ามึงตดๆๆกว่าก็ไม่เลยชาไปอ่ะดิยาเด้อมึงลงอ่ะใส่มวยยกไปก่อนกว่ายาเด้อยายาเด้อยกเป็ดมาชาไปยาเด้อยาย่าเด้อจมเป็ดมาชาไปยาเด้อวินเลยอยู่อ่ะเลยตะเมียวกว่ายาเด้อฮล่ะยกๆยายกองมาซะนะแกยาโอ้ยาร่มมาฮะยาร่มมั้ยยาเด้อยาเด้อนอกพี่อ่ะตัดโอ้ยาเด้อแล้วๆยาบ่ยาเอ้ยลูกดีแม่มาขะเนี่ยฮะหอดแห่ฮะแม่มันตําไปยาดีตัวแล้วอ๋อตั้วมั้ยดีไซน์มาบะด้อมาลําซ่าတော့อี้จริงว่ะอี้จริงว่ะไม่ซ่าเนี่ยนานญีเราตัดตาเตเนี่ยไม่ซ่าเนี่ยตั้วปะเฮ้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 โอ้ทําไมบ่ทําไมบ่ฟ้าเปียยูจีเอาซอมมีง้าบัตตี้ปะตั้วเลยอภัยเฮ้หาลั่นดากว่าเมี้ยละบ่ารู้แม่มันหาชามุติกูตะไสลงเลยแน่นี่บีเปียอ๋อเมี้ยจี้ดอลินแม่มันงาเมี้ยบะทวยนอกป้าตั้วบีโหมาวอลลี่อะเปียเปียงากวนอีกเหรออะเปียแหละกูกวนอีกเหรอกูเบน่าท้าอยู่มั้ยไม่ทีนี่จี้อ่ะดิตะเงยเปลี่ยนจีนี่มันแน่ดูเลยเนาะอ๋อคุยมาล่ะงาเลิกอ่ะเตยတော့มั้ยทีล่ะป้าอภิกวนอีกก็ต้วยจองชาแกโออภิอภิกวนอีกก็อภิมาล่ะไปตั้วชาบาล่ะอภิอ่ะเล่นมาบาดินะนะนะไปตั้วชาโอเคอะเมจีซังไฟเอกอย่าค้านเมงาตรงโทรนี่ไม่ตอลุอะเยอะตัวลับซี้ใหญ่นี่ดิเด้อแล้วตอลิซอซอซอรี่เนาะจนเฮาล่ะอสู้หิงจีได้ล่ะวะโหกูว่าดีไซน์อ่ะล่ะหุเดลิโหญาติทําไมซ้าไม่รู้ล่ะอ๋อดีไซน์มาเฮ้เนี่ยบ่าส่งตะแลไม่เม้เน่เนาะไส้ตาเวตาแจ้ตาอเมตาไส้กลีตาแจ้อแท้เม้เนาะงะแยอูงะแยกองเบ้บ้างโหไส้เป้แจ้เป้งะเป้ฮู้ดิลิฮู้งาเนี่ยเป้โหป้องแจ้ท่าดาหลุดก้องดล่ะมะเม้เน่ไม่ยุ่งยินซ้าจิอืมโหก้องมาเด้ซุมะดิมามะก้องเองลิไอ้ซี้ท่าแล้วเป็นเน่ชุบพี่ตาไส้ไจ้ตาย้ายตั้วไล่เนาะทําเป็นซ้ามามะล่ะโหน้าขုံเล่มาลิสเตเล่เน่ถ่ายซ่องดิอะกูโกไดลิญาติด้วยแชร์เปลี่ยนละแกเว้ยเนาะตะมะนิดเว้ยซ่าဒီကောင်လည်းပဲရောက်သွားပါလေ။ငါတလောက်မြန်လာတော့ပျောက်သွားသေးတယ်။အဖေတို့ကတော့လှုပ်ပြီ။ကွန်းကြီးကိုကောင်းတာပေါ်တင်ထားပြီးတော့လိုက်ရှာနေသေးတယ်။အဖေ။အဖေ။မွေးတဖခင်ကျေးဇူးရှင်။အဖေရဲ့လေလေ။တငယ်ပြန်နေပြောလဲမကြိုက်ရှင်။လက်ခွေးတွေမှာပဲကွာ။အိမ်သားတော်ကောင်းကောင်းမတည့်အောင်ဘာလဲရော။အဖေတို့ကတော့နော်ကွန်းစားရတာနဲ့အိမ်သားတက်ရတာနဲ့ပြောဖို့မပြောချင်ဘူး။ဟိုပါဖေကွန်းကြီးပမာလေပမာလေမတွေ့ဘူးလားဒီပါပမာလေဟာပမာလေခွေသားဖိုင်ကိုနောက်เสียလားဟင်မလိခွာပိုင်းနာလို့ဒီကခံစားနေမသိဟောတာပြီနောက်ပြပြလာမယ်ခဏကြီးနေဝင်သိဟောတာပြီပမာလေခွာဟာစောစောဒီနေရာမှာတွေ့လိုက်ပါလေဟာကိုယ်ရည်လည်းပြောက်ဟိုကောင်းမလေးလည်းပြောက်ဟာ
ငါတို့ယူတောင်ယူကျင်လာပြီကွာ哦ဒီအထဲကြီးပြအပွားတော့လှုပ်လာပြန်ပြီတွေ့ကြရပစ္စည်းတွေတော်ရှုံမြို့အိမ်ဟူယူလာရအောင်အဖွားအရင်အလုပ်လုပ်ခဲ့တဲ့တမန်ဝါရဲမှာကိုတော့ပစ္စည်းမဟုတ်ဘူးဖွားရဲ့ပေးပေးသမီးကိုမပေးနိုင်ပါဝေပြီးသူပိုင်ပစ္စည်းတို့ပစ္စည်းအိုးရလို့စနစ်နဲ့ရတာအကုန်ယူသွားမှာပဲ။ဟိုဒီအထယ်ကြီးပြအဖွားနဲ့တော့ခတ်တော့တာပဲ။အဲ့ဒီသမင်းဆိုင်ရအပေါက်ဆိုးဆိုးနဲ့လူရလေအဖွားကိုရဲတိုင်းပြီးတော့ဖမ်းခိုင်းလိုက်မယ်။အဖွားမကြောက်ဘူးလား။အောင်းမဲ။နေရဲလောက်တော့မကြောက်သေးဘူး။ငါအဖေကရဲဝင်တော့အေးဆင်းရလိုက်တာအဖွားရဲ့ဒုက္ခပါ။အဖွားအဲ့လိုလုံနေလေသမီးအဖွားကိုထားခဲ့ပြီးတော့ယောက်ျားယူပြလိုက်တော့။အောင်းမဲ။ညီကတော့ယောက်ျားလိုချင်နေတယ်ပေါ့လေ။ဟာလား။ဟုတ်တယ်။ဟောရှုပ်ကုန်ပါပြီ။အဖွားသမီးကိုစိတ်ညောင်လောက်တာလို့စိတ်ညင်ယောက်ျားယူရတယ်။ဟာငါလည်းစိတ်ညစ်တယ်ယောက်ျားယူမယ်ဟောဒုက္ခပါရှုပ်ကုန်ပြီရှုပ်ကုန်တော်ပြီတော်ပြီအဖွားလည်းအဖွားဘာသာဖွားတငယ်ပြန်ပြီလှုပ်ချင်တာလို့သမီးလည်းလှုပ်ချင်တာလှုပ်တော့မသွားပါနဲ့မီးလေးရဲ့ဘွားမီးလေးကိုအားကိုးနေရတာပါရော့ရော့တတ်ပြန်ပြေးလိုက်ဒီလိုမှပေါ့အဖွားရဲ့အဖွားဘဲမှမသွားပဲနဲ့ဒီနားမှပဲရက်ပြီးစောင့်နေနော်သမီးသွားပြန်ပေးပြီးရတယ်ချက်ချင်းပြန်လာခဲ့မယ်သမီးစကားနားမထောင်ရင်သမီးတကယ်ယောက်ျားယူပြလိုက်မှာနော်အေးပါမီးလေးရဲ့အဲ့ဒီကိုအစ်သွားပြန်ပြီးမှယောက်ျားရမှန်မြင်အောင်လေးတယ်ထူပါဘူးငါလည်းလိုက်ချောင်းကြည့်ဦးမှာပဲဟဲ့တခိုးမဩလက်စတတ်တော့နင်းကတခိုးမဖြစ်နေတာဟုတ်ဟမ်ကိုမနေခုဘာတက်နိုင်သေးလဲဟမ်အော်လွတ်ပါရှင်ကျမတကယ်တခိုးမဟုတ်ပါဘူးနော်အမေဒီလောက်လက်ပူးလက်ကျက်မိတာတော့မှငပိငချောက်ငါတလက်လှုပ်ချင်သေးတယ်ဟုတ်လားမှန်မှန်ပြောနေနောက်ထပ်ဘာတွေခိုးထားသေးလဲမှန်မှန်ပြောတော့အေးမပြင်းနဲ့ဟာဟာတော့မီးလည်းပြဲသွားပြီအဖေအော်ကျွန်တော်ရောက်ကမှာကကျွန်တော်မဆိုင်ဘူးနော်အရောက်ကမှာကငါမီနုနုထွတ်ထွတ်ဖူးဖူးဥလေးကိုအကြံတော်နဲ့ပြောမှာမလို့ပါလေမဟုတ်ပါဘူးယာဘာဘာမှလည်းဘာဘာမှလည်းရပါလူကြီးလေကျမမီလေးကိုမတရားလုပ်နေလို့တော့ရကြပါဦးဘာရှိခွန်များလဲဘာလဲရှောက်အောင်မှလည်းဟုတ်တာမှန်တာအော်တာရပါလူကြီးလေဒါကြပါဦးဒီမှာမတရားလုပ်နေလို့ဘာလို့ကြီးရပြန်လဲအဖေလို့ပါအဖေဟုတ်မှကြည့်ပါဦးအဖေတော်သူတင်အားမရလို့သူ့အဖေကိုပါပါဆယ်ပို့လိုက်တာပေါ့လေဘာဖြစ်လဲ။ဘာလို့ဖြစ်ရတာ။ဘာကြီးလုံပြန်တော့ကျွန်တော်ဘာမှမလုပ်ဘူးပဲ။ဘင်းမလုပ်ဖက်နဲ့တလုံးကြီးပြဲမလား။ပြဲတယ်သူ့အတူပြဲတာ။ငါမင်းအိမ်ကထွက်သွားတော့အကောင့်တိုင်းပဲ။နင်လုံလို့အမေဘာလို့ရှောက်ပြောနေလဲ။ရှင်းစရာအေးဘွာ။ပေါ်မလေးငိုနေပြီ။ပေါ်မလေးငိုနေပြီ။မင်းဘလို့လုံမှာတော့။ဘာလုံမှာလဲ။စာပီနားမလဲလုံဖို့တော့မချမ်းနဲ့နော်။အမရာကြီးစီတိုင်စာပို့လိုက်မယ်။ဘာမထီမြားကြီးလဲဟဲ့။ဝင်းနန်းဘွာတဲ့ကတိုင်စာတို့ပစ္စာတို့ရှယ်ရေးစားလာတာ။ဒီမှာနင်တို့သားဖားကိုပြက်ပြက်ပြောလိုက်မယ်။ငါမီးကိုလူကြီးဆောင်ရနဲ့အခုချက်ချင်းတောင်းရင်တောင်းမတောင်းရင်လေဟောဒီသမင်းဆိုင်တော့ချီတော့ပြစ်ထားလိုက်တယ်။စိတ်ရှော့ပါမှာရေကျွန်တော်တောင်းပါပါလေ။ဟာစိတ်ရှော့ပါလူငယ်တို့တဘာဝဖီးတက်ပြီးတော့စိတ်လောကြီးသွားလို့ဖြစ်ပါလိမ့်မယ်။နော်ဟိုသမီးလေးလည်းသိခါမကြအောင်ကျွန်တော်အမြန်ဆုံးစီစီပေးမယ်။ဆာဆူရှာဟိကောတောင်းပါလိုက်လေကွာတောင်းပါလိုက်။အဖေကလည်းဘာလို့တောင်းမရမှာလဲကျွန်တော်မဘာမှမလုပ်တဲ့ဟာ။ဘာမှမလုပ်ရင်ကော်မလေးလောက်ပြီးပြဲမလားကွာ။တောင်းပါလိုက်လို့ပြောတာ။ဟာမတောင်းပါနဲ့ဘုရား။ဟာမတောင်းပါတော့ကွာခေါ်တော့မမေခေါ်တော့မမေစိတ်ထားပါလေ။ခေါ်တော့မေဒီမှာစိတ်ထားရအောင်။ဟမ်လူကြီးကပြောလို့ရှိရင်သူကဟဲ့ကဟဲ့ကဘယ်လိုမေးအေးမင်းနဲ့ငါနဲ့စီးရင်အကြည့်ကြီးရှင်းမယ်အကြည့်ကြီးရှင်းအောင်မသိဘူးမင်းလေဘာမှမဟုတ်နဲ့ညီးလို့ချင်းနဲ့ယောက်ျားကိုလေနေမဆိုင်ညမဆိုင်မဲနဲ့အရှင်လက်လာအမိဖမ်းလိုက်တာတွေ့တော့မလားအဖေမပါစင်ပါဝဲမင်းကလေဖျောင်းချင်းချင်းမမလေးမင်းမျက်နှာမှာမမျက်နှာအေးနေမင်းနေရနေနေပျောင်းမန်လာဟမ်စောက်ရမ်းရိုက်ရလားခါလေဟာဟာအမလေးကြကြပါဦးမျိုးကြကြပါဦး
ซาบีบอะลาบาตะลาบาดิลุ้มมินิซาบาเดกวาเฮียงาวาเมียซั่วติซาบากวาอะแท้ไม่อยากอ้าวไม่อยากซอดาดาမျိုးโหပြောล่ะนี่มาอูเลโหจี้อ่ะเนาะจนเราตลอดม้งเลยดิโลเว้ยဟုတ်တယ်နော်စင်မဟုတ်တယ်ဘော့စ်မမုန်းပါဘူးကွာအောင်မြင်ညပြေးရှင်မနေစားပါနဲ့ကွာငါ့ဟောအများဆုံးဆက်နေသမားဦးလျာကျွန်းတကယ်မမုန်းဘူးဗောတကယ်ကြီးကိုမမုန်းပါဘူးကွာဒါဆိုရင်ချစ်တယ်ဗောဟုတ်ချစ်ပါတယ်ကွာချစ်ပါတယ်ဒီနေ့ပေါ်ပြီးချစ်ရရင်လဲမင်းတကလေးမရပြင်ဖို့ပဲကြံတော့တယ်အာဦးလျာလေကျွန်တော်ကိုချစ်တယ်သာပြောတာမျက်နှာကြီးကရှုံ့မဲ့နေရပဲကျွန်တော်ကိုတကယ်ချစ်တယ်ဆိုရင်တခါတော့ပြုံးပြပါဟဲ့ပြုံးပြအောင်မယ်အာကတော့တေးလာတေးလိုက်ရတော့တာပဲကွာမလဲအဲ့ဒါဆိုလေဦးလေးသဘောပဲဦးလေးကတေးချင်နေမှတော့မတားတော့ဘူးဗျာဟေးဟာဟေးတော့နေအောင်လေကွာနေအောင်လေပြုံးပြဆုံးလေပြုံးပြပါမယ်ကွာအော်ခဏခဏလေးခဏလေးစခဏလေးစနော်ပြုံးကျင်တာလေခဏလေးအောင်တာခဏလေးပဲခဏလေးပဲအဲရပြီလှလာလေးပြုံးအဲပြုံးအဲပြုံးလှလာလေးလှလာလေးအဲစော်လေးပြုံးအဲစင်ပေါ့ရေYes, boy. Hey, look what we're seeing, boy. Stop, boy. Go ahead, let's get it done, man. Ah! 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 Emily, so sorry, see you through a blood down, Johnny. Hey, nothing to you, boy. You're really not old. You know, some genie, my dear.နာပြင်တင်ခင်ကပြောဘူးလေဒီအိမ်မှာမိသားစုပြဿနာတွေရှိတယ်တဲ့အဲ့တော့ငါတို့ဒီမှာဆက်နေရင်ငါတို့တွေအန်ရရှိတယ်အဲ့ဒီတော့ဟိုတယ်တစ်ခုခုမှာပြောင်းနေမှာဖြစ်ပါတယ်အောင်ပါချစ်စမောက်တယောက်တည်းပြစ်ထားမှာပေါ့လေလန့်တာနင်းရလဲပြောစမ်းပါဦးဘယ်ဟိုတယ်ပြောင်းနေကြမလို့လဲဖြည်းဖြည်းလုပ်ပါငါနေ့လေနဲ့အောင်မိနေလားဒါရောဆက်မှိုင်းမှုတည်းလေဒီမှာငါမူးလည်းမတည်ဘူးမမူးလည်းမတည်ဘူးအခုဒီကိုဘာလာလို့တာလဲပြောကလေးဖုန်းလာနေပြီးမှဆက်ပြောဟဲ့ဟယ်လိုဟယ်လိုဟယ်လိုဟောဘုံဘာမှလည်းမပြောဘူးကအခုပြောနေတာမအောင်မြင်လားအော်ဟုတ်ပါလားခင်ဗျအရေးကြီးတဲ့စကားပြောချင်လို့ပါမအောင်မြင်ရဲ့ဖေဦးအောင်ဆန်ကားကြောက်ထဲကျပြီးဆုံးသွားတယ်ဆိုတာလုံးဝမဟုတ်ပါဘူးပြီးတော့လေပြီးတော့မိခင်တက်တာထဲမှာအံွက်တစ်ခုရှိတယ်အဲ့အမတ်ထမစိတ်နေရှိတယ်။ဟယ်လိုဟာဖုန်းကြောက်သွားပြီကွာ။ဟဲ့။ဟိုဆက်စလူနတ်ပူနေတဲ့ဟာမလေးရော။ဟိုမရှိတော့ထွက်သွားပြီဗော့။အေးကောင်းတယ်။ညစင်မောက်။မိကန်တစ်တာမပြီကားဝတ်တယ်။ Yes boss boss ကိုကျွန်တော်တော့မနိုင်ဘူးဗော။အမေရတယ်ဒါလေးတော့မနိုင်ဘူးဟဲ့မမမဘာလုပ်နေရလဲဒီမှာငနေမနေနဲ့မလာလားဝိုင်းဖို့ဖို့လို့စိတ်မကူဘူးမမအေးရအေးချစ်ပြီချစ်ပြီစီအေးချက်အေးရပြီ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 ကားတော့မေ့ကြငယ်ပြီရွှေစင်မအထဲမှာသွားယူစမ်းဒီမှာမောလို့သိရောမယ်ဒါတော့ခိုင်းရသေးရဲ့နော်နင့်ကိုစိတ်ချယုံကြည်အားကိုးလို့ခိုင်းတာပေါ့ဟာတော်တော်သွားပြန်လာပေါ့သွားရတဲ့သားမောင်နဲ့ချက်ကနင်းသွားရဲ့ရှေ့ကလေးကြမှာလေတားမယ်မရမယ်ဖြတ်သွားအောင်စရားရှေ့ပြမယ်အော်ဆရာကြီးတို့တာပါတယ်ပြော့တာဝိုးအတူနဲ့နုံကျွန်တော်တို့ကဘာမှမဖြစ်ဘူးမင်းတို့ကစံကုန်မြေလေးတွေပဲကွာပယ်ဖြစ်မလဲကွာဟာပြီးပြီတော့ကွာအောင်မြင်ကိုအချာပင်လို့ထင်နေခံရရပြီမဟုတ်လားအခုလည်းသူဇရာဆွှေနေဘယ်လိုလုပ်ကြဘယ်လိုလုပ်ရမှာလဲဒီကောအပီးရွှေ့လိုက်ရောမောကံကောင်းလို့ဟိုကအပီးရွှေ့မသွားတာနှုတ်မဟုတ်ရင်အန်ကယ်လို့လေရွှေတကောနဲ့ရွှေဝေးကြိုက်တာရွှေ့ရတော့ဒီတိုင်းဆိုရင်တော့အန်ကယ်တို့အားလုံးထိုင်ရွေ့သွားနိုင်ပြီ။ဘယ်တော့ရွေ့မှာလဲ။အေးစိန်လားဖြစ်မှာ။ဟဲ့ဟဲ့ဖွဲ့လွဲပါစီဖဲပါစီ။ငါတို့အထိုင်ရွေ့လို့ရတော့နင်လည်းအေးမနေအောင်မထား။ဟမ်ဒီမှာဥထုံးမယ်။ဥအောင်စံနဲ့ရွှေစင်မှာပတ်သက်ခဲ့တယ်ဆိုတာငွေကြီးကိစ္စပပလေးပါ။ဥထုံးမင်းတို့ကမှဇ
ဆရာကြီးဦးအောင်ဆန်ကားအက်ဆီဒန့်ဖြစ်ပြီးရှော့သွားတဲ့ကိစ္စမှာလုံးဝပတ်သက်နေတယ်။ဟင်။ဟင်အဲ့ဒီကိစ္စကိုဘယ်လိုလုပ်သိရလဲ။သမင်းစားတဲ့စဉ်းစားတဲ့တိတ်နိုင်တာပေါ့။အခုနောက်ဆုံးသတင်းရထားတာကတော့ဆရာကြီးဦးအောင်ဆန်ကားကြောင့်ထဲကျသွားပြီမယ်။မသိဘူး။ဟာ?အခုကြီးကားအက်ဆီဒန့်ဖြစ်ပြီးမသိဘူးဟာ?ကျမကြားထားတော့အဲ့တိုင်းအဖေဘာရောက်ဆန်မသိသေးရင်အကုန်ပြတော့ကုန်မယ်နော်နေစားမအောင်ကွာဒီကိစ္စကိုအောင်မြင်သိသွားပြီလားဟမ်သူလည်းစုံစမ်းနေရောဒါမဲ့သူ့ကိုတည်င်းပေးရလူကတော့အောင်မြင်တဲ့တွေ့ဖို့ကြိုးစားနေဟာဒါဆိုလို့ရှိရင်ငါတို့အောင်မြင်ကိုအရင်တွေ့အောင်ရှာမှာပေါ့တာနောနဲ့ရခရှိပါစေကာယူရင်မင်းတို့အောင်မြင်ကိုရန်ကုန်မြို့နဲ့လိုက်ရှာကွာတွေ့တော့အားရရမယ်ဟာဟုတ်啊有这样的猴子吗看老爷啊。马路里就要落雪带雨来下了。但连不懂叫了。没啥了吧这可不啥。这可不啥我没嘛不啥吧。别把我们聊吧。我们把外面没有这天路亏了那个。他那都是你们他那都是阿里的来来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 来တရားဖို့၃စီးလောက်ကတော့ငါလည်းဝယ်စီးနိုင်တယ်။ဟွန်း။ဓာတ်စီဖို့မတတ်နိုင်လို့။မာတို့လိုက်လာမှသိလို့အောင်မြင်ရုပ်ပြက်ပြီးတော့အဆင်တမျိုးပြောင်းလာတာကွာ။လိုက်ညင်မလိုက干嘛肉瞄过来了他妈个一不在那样我都讲话哪里话哎刘呀不会进来不来我说嘛我说不会来来过帮来过来吧别过可没啊因为嘛傲气的我他卡里不会来你别来别你帮我可没那副啊爸别的ပြောမပြောချင်ပါဘူးကွာညာအငဲကောင်လေးနိုးဆိုးနေလို့ငါစိတ်ထဲဒရော်ဘာနဲ့တူတူလာတယ်ဆိုပြီးတော့မိမကြီးဟိုငါညာပဲဘောလုံးမဲသွားသွားကြည့်နေတော့ပိုင်နေဒီကိုမင်းလူစားလဲကန်ခိုင်းသေးလားလို့မေးကြည့်လိုက်တာတနခါလုံးနဲ့ငါ့ကိုကောက်ဆော်တော့လာပါပဲကွာဟာဆိုခင်ဗျအိမ်ဝဲအခြေအနေမကောင်းဘူးပေါ့ဟုတ်လားဒါနဲ့များတော့ဗျာခင်ဗျရဲ့သားသမီးတွေကလေဘောလုံးတသိန်းသာဖြစ်တော့မယ်နော်မင်းလဲငါလူအမိလိုက်တော့မယ်မဟုတ်လားရော့ပေါင်းချာဟင်ကျောင်းတော့ဘာမှမွေရသေးဘူးခမရဘလို့လို့ပေါင်ချဖွင့်တာလဲဗျဟမ်မင်းရောက်ခါမှလောင်ဖွားကြီးလေငါဆိုင်ရည်ပစ္စည်းတွေအကုန်လုံးဝယ်သွားတာအာတောက်တိတောက်တယ်ဗျဘယ်ကဘသူကကျောင်းရောက်ခါမှလောင်ရောက်ဆောင်သွားတာလဲဗျဟောဒေါ်မြကြီးလေကွာဒေါ်သမဟုတ်လားဟုတ်တယ်အဲ့ဒီပေါင်ချတွေကပစ္စည်းတွေအကုန်လုံးမင်းနာမည်နဲ့အကျွေးဝယ်သွားတာကွာဟာပြေးပါပြီဗျခမရကြီးကလည်းဘာမှမသိဘူးလေရန်တိုင်းပြီးပြေးလိုက်ရလားဗျဟာမင်းမဲဟိုတန်းကြီးကစိုင်တော်ခွေးမှလေသူ့မိမလာမင်းထိန်တော့ပွဲသွားကြမ်းလို့လေမင်္ဂလာဆောင်ရတော့မယ်ဆိုတရက်ကွယ်လုံးအတီးပဲမဟုတ်လားကွာဟာသွားပါပြီဗျာဖျားဆူရပါစေအဲ့ကောင်မလေးကိုကျွန်တော်လက်ဖြန်းနဲ့တော့မထိရပါဘူးဗျာထိမထိတော့မသိဘူးကောင်ကြီးဈေးထဲမှာပြောနေကြတာအဲ့ကောင်မလေးပြေးသွားတာဟတ်တက်ကြီးတဲ့ခင်ဗျားပြောမှပဲပို့ဆိုးကုန်ပြီဗျာตุ๋หาตุ๋ตุ๋นั้นจุเลยอี้นี่เนี่ยหนีไปแล้วเปี้ยด่าอะห่าโดตมะก็ชอบพั่วไปแล้วดิสยาชอบไปแล้วปี้ตกกုံน่ะเปียไอ้อพวายเนี่ยอกุจะจินสยิงตั้วชินน่ะฮะเฮียงูสยิงยินชวนตั้วเลยกัวเมจิยาปะสันยามางาซื้อตั้วไว้ลงยามาเฮียซูชาซูชาsorry ทําไมเล่นพอดอตมะหึอกูเล่นถั่วตัวเลยโอ้กูสุชาไอ้อภิเนี่ยมิงลากิสาซวนด้วยโบ่แหะบ้าพี่ๆออกบ้าน้าอู่มาล่ะเว้ยกูสุชาไอ้แหงเหมือนโหลอ๋อเหมือนเลยมาปูนี่มาเนี่ยอภัวเนี่ยอกูเฉยๆก็ซะยิงชิ้นเอาเว้ยงา
โอ้ยโอ้อาพ่อมาว่าเลยโอ้กูสุชาเอ๋หัวยาวลาเม้เด้กูกางกางเอ๋ขันทาไล่ป้าเด้ป้าโอ้แม่มีกูสังเอาเงี้ยนะบาเปียวโลไม่อยากหรอฮะลาเม้อ่ะลาเดียวหลูป้ากูแกป้าโอ้เอ๋บ้าไหวมาโอ้เอ๋เนี้ยวนี่เนาะลาบ้าไหวมาลาบ้ากูสุชาขนาดไหนเนาะกาแฟบ้าเฉาล่ะนี่เปียวแม่กาแฟพรีเมียมมาเหรอล่ะ กูสุชาจะมีอะไรที่เนี่ยผมเป็นรถติดอะไรติดติดอ่ะบ่เนี่ยพอโทรมาเลยงาเวเนี่ยยากกว่าหนูใช่ไหมงาเย่ยากข้ามาบ้านสุดสิยิ่งเลยเนี่ยไปถูกด้วยเลยทำไมเนี่ยพรีเมียร์ถูกจริงนะถูกเด็ดทำไมเล่นเนี่ยพอทำมาตอนนี้พี่สิโอ้งาบอลลูบัวมาเลยเวทีเลยพ่อเบียวรอกูสุชาพูดอะไรกันสูอ๋องาบอลลูบัวมาเลยเวทีเลยพ่อเบียวรอกาลียาตะขาตะเลใส่ยูเป้าจะด่าเลยลูจีโอลูจีแม่ตีได้เด็ดเลยเนี่ยพ่อเลยงาลูจีได้หม
ဟုတ်လက်ထပ်ပေးကိုဆူရှာထင်းမှာပဲလာနေမှာစုအမတူအပိုင်ပါလားဟုတ်ပြီးတော့နင်းလာဆောင်ပြီးဟိုဟန်နီမွန်မထွက်တော့ပဲနဲ့ဒီအိမ်မှာပဲတလားတီတီအခန်းအောင်းနေမှာမို့လို့စားဟိုတောက်ဖို့ရိတ်ခါလို့ကျိုးပို့ထားတာဆိုအမလေးဗျာတလားတီတီတာဟာနေယူများယူနေလားဟမ်မယူပါဘူးဒီမှာ นี่งาเล็ดแทบไปเลยงาปะสะก็ตะคุ้นถั่วตาเนจ้าบุโลล่ะอ้าวอภัวบอกรอกูสุชาลาเมอเล็ดแทฉินตามาโหตะบ้านโหตีนี่ดาเด้งาไม่อ่ะแลตะแช่ก็นี่นะแช่ไม่เพ็ดอ๋อกางนี่ไล่เด้เอ้ยดิหรอเอ้ยรอลาเมละกางนี่ไล่ตาบ่อ๋อตื่นไล่บ่ล่ะฮ่านี่ลีนโหลจินโหลกางนี่นี่งาไล่เนี่ยมาล่ะฮะเป้เลยเปียอภัวอายุกว่าเน้นไล่มีก็ 2 แจ๊กกวนเน้นไล่เนี่ยมาเน่งาล้อมอยู่ไหนมึงหรอจ้องๆลาเมียยอกจ้องไม่ย่าหรอกบ่อะมะเลยชิบกูกาวไล่ตาหนอเอ้ยโมโมงาเนี่ยมึงปิ๊ดๆเลยดอกกระน้ามาบ่ชิบกูกาวไล่ตาหนอเอ้ยไล่บ่นี่ตาอีเว้ย ဟာဟာဟာဒါဘာလို့မလုပ်လဲဆိုင်ဆိုးကြတယ်ဘလို့လဲရှင်လာတဲ့အတော်ပဲကျမကိုရှောင်းမလုပ်တော့ဘူးရှင်ကိုရှောင်းလဲလုပ်ပေးစမ်းပါဟုတ်တယ်လေးမြားဟဲ့ဒီမှာအမှုပဲမလုပ်နဲ့ဟမ်ငါနေ့ကမယူရမယ့်ဟာကျိုးသိချပြီးသိစေရလားငါမယူရင်တခြားလူယူမှာဘောဟာဒီမှာနေယူနေနေပေါ်လီမျိုးနဲ့ဆိုရင်လေယောက်ျားတုတ်လိုက်ရပါအသာလေးပဲဒီမှာပြောတာလေ နေနဲ့ငါဘာမှမဖြစ်ခဲ့ဘူးဆိုတာနေရောငါရောအိမ်တွင်းနဲ့ရောအင်တာနက်ရောအကုန်ပြည့်တယ်။နေစမ်းပါဦး။နင်းတို့တယောက်ယောက်ကပင်နေတီရှော့သွားလို့ငါ့ကိုပိုက်ဖို့ဖန်ခိုင်းနေရလား။ဟမ်။အောင်းမင်းရှင်ကျမကိုဘယ်လိုစားနဲ့အောင်းမင်းနေလဲ။ကျမကတော်တော်လုံးဘိုင်းကောင်ကြောက်ပြီးနေလာတာရှင်။မရှိနိုင်ဘူးလေ။ဘိုင်းကောင်ကြောက်ပြီလား။ထိမနေသိမနေကကုတ်ကမြင်းလားဆိုတာ။နေနဲ့လေဘာမဟုတ
ဘူးဆိုတော့ جماعه ဘလို့မျက်နှာနဲ့လမ်းထွားတော့မှာလဲဒါကတော့နင်းဖွားတော်တယ်မှရှောက်ဖွားလို့ဖြစ်ရတဲ့ကိစ္စလေကဲကဲရှင်မကူညီနိုင်လဲပြန်တော့ جماعه ဘာသာ جماعه ကြွတ်တက်သေးတော့ပြီးပဲတတ်တယ်တော့မယ်နင်းဘလို့ဖြစ်နေရလဲအသက်ချောင်းကိုပေါ်ပေါ်ပဲပဲနဲ့ discount ရထားတယ်ညမနေလားကိုဆူရှာရှင် جماعه မသေးသေးချင်းမလားဟုတ်တယ်ဟာမသေးသေးချင်ဘူးရှင် جماعه မယူချင်လားယေဟိုအဘလို့ပြောရမလဲငါလေဟိုတားကြွမှုမရားကြွမှုတော့ဘာမှကိုအစင်သက်မဖြစ်သေးဘူးဟာကိုဆူရှာ جماعه လာလိုက်ဟိုဘလို့ပြောရမလဲဟိုလှလှလှတော့လှပါလေဟိုဘာဘာဖြစ်လို့နေရလဲမမမဟုတ်တော့ပါဘူးကဲကျမစိတ်ပြောင်းသွားပြီကိုကိုကိုလည်းတတ်မသိတော့ရှင်ပြောသလိုကျမရုပ်ကျမ body နဲ့ဆိုရင်အချိန်တိုင်းတော့ယောက်ျားတယောက်တော့ရှာတွေ့မှာပဲဟိုကဲကဲဟိုရှင်ပြန်လို့ရပြီဟိုကျမလည်းအချိန်ရှိတုန်းလေးအလန်းစရနဲ့လမ်းတလားပြီးယောက်ျားရှာထွက်လာအောင်မယ်ဩဟိုဒီအပူရုံနဲ့ဟိုကျွတ်ကျွတ်လုံးလုံးတော့မဖြစ်သေးပါဘူးဟိုယူပါတက်အောင်လို့နည်းနည်းလေးတက်ဆိုင်လိုက်အောင်မယ်နော်ရှင်ဘာကိစ္စငေါထုတ်ကြီးမင်းညာတော်တော်ပြန်တော့ပြန်တော့ဟောဟင်း
ိတ်ပြောင်းသွားပြီဟာနင်းလို့နူးအဲပြီးဖူးထည်နေတဲ့ဟာလေးကြီးစွာလထစွာဖြစ်သွားရင်လေငါတသက်လုံးနောက်သားလို့စုံမမဟုတ်ပါဘူးဟာအဲ့တော့ကဲလာတော့အလေးတော့ကိုကူရှာလေလူစုံဘာမှမဟုတ်ဘူးဆိုအစားတော့ဘာမှမဟုတ်ပါဘူးဖေ။ဟိုသူ့အိတ်ခန်းထဲရောက်မှဟုတ်သွားတာ။အမလေးကောင်းပါပြီတော့ကောင်းပါပြီ။ငါမြည်လေးနူးနူထွတ်ထွတ်အခုတော့ဘူးအော်အော်ဖြစ်သွားပါပြီတော့။အမလေးတောင်းရသေးရဲ့လား။အဖေလည်းဘာလို့ရှောင်းအောင်နေရလဲ။သူကသမီးကိုဖဲ့လို့မဖက်တာပါ။အဲ့တောင်ဖက်ထားတာတောက်တဲ့ဖက်မိကြောင်းဖက်စပက်ကြီးမွေဖက်ဖက်ထားတာဟဲ့။မဖြစ်ဘူးမဖြစ်ဘူးအဲ့ဒီလိုအဖက်ကျန်းနဲ့အကျန်းဖက်သမားနဲ့ငါမျိုးပေးစားလို့ဖြစ်ပါဘူးအဲအဲ့လိုလုံးလုံးတော့မရဘူးလေရောက်ကဖွားပဲရက်ွက်ထဲမှာအော်ချက်ထုတ်တာပြီးတော့ဟာလဲကွာရောက်ကဖွားဆိုတာဩရောက်ကမနဲ့တဆင်းမြင်လို့ရောက်ကဖွားလို့ခေါ်တာပေါ့ဖေအေးငါလည်းတဆင်းမြင်ပြီးတော့မင်းနဲ့ငါမျိုးနဲ့မပေးစားနိုင်တော့ဘူးအဖွားတော့အဖွားအဖွားပဲစားတော့တမျိုးယောက်ျားယူတော့ဆိုအခုတမျိုးတော့ချာမျိုးမလုံးနဲ့တော့တမျိုးလည်းတနာပါအောင်ညီကိုတနာလို့ပြောနေရတာပေါ့ကြီးညီမသိဘူးနော်ဒီကောက်ကြည့်ရတာမီးခုံရန်းကိုကျဲမဲ့ကောင်းအမလေးငါမီးလို့နူးနူးဖပကလေးနဲ့မဖြစ်နိုင်ပါဘူးအေးတဲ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 လို့ရှိပါတယ်အမကြီးဟိုရာဇဝင်ထဲမှာလေ
lepas tahu mana kau yang nak tarik sepi sepi deh, sura. Ini mana mana nene deh, mana mili ramah. Semyang sesi aman je deh, mana ali nene nyaja deh ramai ya. Jangan dah kah semyang sesi mabione, santai itu luas ini waimar deh kau. Eh, itu luas ini waimar masuk. Jauh ni ada apa? Apa bapa jauh mana ni lo? Tapi dah ni, tapi kan, cik tanya aja, kau ni ber, tapi bapa tapi bapa cik lah cik lah, kau sih kan ber apa ye? Apa le? Tadi kau lagi lah, lau payah lagi ye. Ya, jadi kau tu yang luar sahaja mah, wujud tapi gua. Oh, wujud tapi pun ni ni datang. Ngaruh orang yang kau kau yang show biang lu pilih ni. Aku kau ni mah si rezam macam siu, elah belum le. 啊，对吧？的瓜，后面拿那个对了。哈，哈，哎，你搞俺屁股都对。哎呦，屁股也不搞了，没哎，干些我也都会变毛了。我得罪多毛瓜，没毛吧？啊，俺这边那就，马路没有瓜，干嘞屁屁的毛那了吧瓜，没哎，干些屁屁的台面嘞，对出来有没？俺关下边的水波倒没，伢嘞白山湖水湾台没，波浪不压倒没搞呢，没搞。旁边的嘞。 艾丽卡，这天早，我们也干过。嗯。你讲伢你没活的嘛？自己来上个片，好没有过。啊！不如我叫伢子来家来么的，我老难了哟么？伢们面包里有个在楼看伢路，这得上面的面包路。 你看你的，俺家的明明没吃了，真爱的个，但俺们看得吃好别来没。努力当你理解来吗？哦，到哪了嘞？新不我个，地刚我上那边被那边面也打开了。把那来些。 好的呀，我哪里都去吃饭了。吃嘞吃嘞，先把这个路子跑到，我准备就拉表你啊。啊，我准备就拉表了，好不好？有把俺追台北没？我为了拿地来不被搞你了，没地来不能再表你了吧？啊嘛，路上面拿地看你的，先把这家人的人嘛多的。啊？啊？玻璃有油啊的，车上我也嘞。好，哎呦我。到一到边，现在这个表哎呦，那的，过路过路到的搞的。 哎哎哎哎哎！啊，你那么厉害，家里没家里这边小多了哟，你还没我干呢，你那娘娃嘛不？现在俺家里啦，怎么办？怎么不留小小不羡慕了？哦，所以呢，那俩刚表阿的，俺那是干么子？那没厉害不留口。当然不了，现在说当年嘛啦，俺那面包里有多卡的了，那么白。这没有么天嘛呢？对嘛，你弟弟那生小多年哩，你那面说的路，这人那天嘛哪一家伢扒拉肉嘛？ 俺家母路阿杜把来保养路，俺那没救没他了吧？是，我那妈妈到了，我多想叫嘛，这个。啊，不对，这是说那么说来把你多做来多把门，没玻璃又不来耶。哎，那，爸比，咱俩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 ，咱
พามีเยอะหรือว่าอะไรเยอะมากกว่าไม่เห็นพามันไปยังไงไม่เห็นพามันวะเฮ้ยพี่ไม่รับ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 ไม
တွေလိုက်ပြစ်ပြီးလေဟာနော်ကျမဘာကိစ္စပြရမှာကျမတဘာဆိုင်လို့တော့ဟာအဲ့လူတွေကရာဇဝင်လူဆိုးတယ်နော်ကြားမမရွေးနော်မျက်စိမမြင်တဲ့လူတွေရောပိုလီယိုဖြစ်နေတဲ့လူတွေရောတယောက်မှချမ်းသာပေးမှာမဟုတ်ဘူးဟုတ်လားဟုတ်လားပိုလီယိုမှလည်းမြင်လိုက်တာဟေးလာလို့စတော့ဟေးဟာမတော်ရုံကိုပါပြီဟေးဟာဟာမပြစ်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 
ไอ้มีนมีโอเปล่าล่ะบ่กูไอ้มีนมีโอเปล่าล่ะเฮ้ยๆไอ้มีนมีน่ะแม่บ่ดูเอกรีอ้าใจบ่ครับพี่กูฮะเนี่ยงาโหซาดิอเซนเนตั้วลงตาเนาะงาเยชุยพี่ได้อเปลี่ยนตั้วเสียสิเดบ่แม่ว่าบ่รู้แหละมีอะเมเลวโตตะลงซาสปอนเซอร์ตั้วไปบ่ลูกอย่าปอลิโอไพรมาลีมีโหบ่ตื้อๆอ๋องชาพี่แล้วอยากลาแกดีอะเมยะลีเสดนาเนี่ยญีโหลินเบซานี่ล่ะญีลินอ่ะแล้วญีเบ้ก้าวมาอ๋อตะมี้มาฉิดตุ๊ชิเดตะมี้ตั้ว
ိုက်ကားစီတော့မိုက်အားမကြီးကျင်စမ်းမှာနဲ့လိမ္မာတိမ်မွေပြင်စိန်တွေ့အောင်နေလိုက်စမ်းမှာရင်အော်စိုက်ကားမှာလည်းကုရှင်ပါပါတယ်မမေမာစီဒီဆိုပါနဲ့စိုက်ကားကုရှင်လေဘယ်တူပါမလဲလမ်းကျန်းကျန်းမှာလေပြင်ဆောက်ပြီးမိညာအောင်အောက်တော့မှာလေတမိမှားပါလို့မလုံးနဲ့နော်အခုငါပေးစမယ်လို့ကနည်းနည်းရရမဟုတ် high boss အခုတူလာလိမ့်မယ်ညီကောင်းကောင်းမွန်မွန်ဆက်ဆက်မှာဒါပဲတားရောက်ပါပြီမေမေကောင်းတယ်သက်လို့ဆက်လို့ဟဲ့မမီမစမ်းနဲ့ရှောက်ထိုးပြီနဲ့ညလုံးထုတ်လို့နေမကမ်းနဲ့ငါကမ်းနေအောင်မဲ sorry ပါဘူးမဲအရှင်ဘာလို့ရှောက်တာလဲအီဂရီကိုအကြီးခိုက်သွားလို့ပိုလီယိုဘလိုင်းမင်းဘဝနဲ့ရောက်လာတာဟာရှစ်တော့မျက်နှာပြောင်တိုက်ပါလားကို့အချစ်ကလေစပွန်ဆာအဖြစ်နဲ့ normal နှင်းနဲ့အချစ်မျိုးမဟုတ်ပါဘူးစီရီနာအစ်စ်နဲ့အသေးချာချစ်မဲ့စံပြာခန္ဓာအလန်းစားအချစ်ပါအီဂရီကတကယ်ချစ်ခွင့်ပါလားတူနဲ့အစ်စ်ဆိုတာခရုနဲ့ပြည့်လို့အတိတာကြီးပါအစ်ကလေးရဲ့ကိုရင်တဲ့အချစ်တွေကိုရင်တဲ့စကလုံးတွေကိုရင်ဘတ်ချင်းချစ်ပင်ထိုးပြီးပြလို့ရရင်အစ်ကလေးကိုပြလိုက်ခြင်းမှတည်တယ်အစ်ကလေးကိုတကယ်ချစ်တယ်ဆိုရင်အစ်ကလေးနဲ့စတင်ဆုံတွေ့ခဲ့တဲ့ဟိုတယ်ကိုဒင်နာဆက်ဖို့လာခဲ့ပါလားအစ်ကလေးရဲ့ကိုစောင့်နေပါမယ်ကိုဆက်ဆက်စောင့်နေပါမယ်အစ်ကလေးလာခဲ့ပါလာခဲ့ပါနော်သွားလိုက်ပါဦးမယ်မေမေအားလုံးပြန်ပန်းသွားကြပြီ။နောက်တစ်ခါရိုက်မယ်။ဘာမှမတက်ဖဲနဲ့လေ။ကိုပစံကိုထုတ်ပြီးတော့ဒိုက်တာလှုပ်ချင်တဲ့လူကတမျိုး။တွေ့ကြရလူကပြောချင်တာဝင်ပြောရိုက်ချင်တာစွရိုက်တဲ့ကပက်ပက်ဆက်ဆက်ကြောကောင်းမယ်။ဟွန်း။တန်းနေကွာ။ကြီးလည်းတန်းနေ။ဇကားနာမည်မပြရသေးဘူး။အုံစားနေတာ။ဇကားနာမည်ကိုပက်ပက်ဆက်ဆက်လမ်းပြပေးလို့ပြလိုက်မယ်။
မကောင်းလားတမျိုးလုံးတစ်စိလုံးပက်ပက်ဆက်ဆက်သေသေမာတဲ့ဒရိုက်တာကြီးရဲ့လာဟောပက်ပက်ဆက်ဆက်လာကြည့်မယ်အမနဲ့တူပါလေလားမင်းကဘာဖြစ်လို့ငါနဲ့တရားတော့ငါလည်းအဲ့ဒါကိုပဲစဉ်းစားနေရတယ်။ပြန်စေပါဦး။တခါပဲလေ။ Yes boss. ယော့။မင်းပဆိုင်။ဟမ်။မပဆိုင်ကမင်းစီကိုဘယ်လိုလုပ်ပြီးရမလဲ။မင်းဟိုကောင်တွေနဲ့ fight တင်ချအောင်ကြာကြံနေရတယ်ကွာ။အော်လက်ဆက်သက်တော့ဟိုကောင်တွေကမင်းနဲ့ငါ့ကိုမှားပြီးချတာကို။ဒီမှာမင်းကပါလေ။ Gangster လား။ Mafia ကောင်ဆောင်လား။တခုမှမဟုတ်အဲ့လူတွေကငါ့အဖေရဲ့ညီဦးလေးဦးထွန်းမင်းရဲ့တပည့်တွေ။ပေါက်ပြီ။မင်းရမယ့်အမွေတွေကိုမင်းဦးလေးကအပိုင်စည်းကျင်လို့နဲ့တူတယ်။ဟုတ်တယ်မလား။ဟာတိတ်တိတ်ကြတာပေါ့။မင်းရငါနဲ့ရုပ်ချင်းတူရုံနဲ့မကဘူး။အိုက်တူချင်းလည်းတူတယ်။အိုက်တူချင်းတူရင်မဟုတ်ဘူး။ဘဝချင်းကတော့တခြားစီပါပါ။ငါကပ္ပရာကြီးကောက်ပြီးမွေးစားလို့ဘုံเจ้าမှတူဖြစ်လာရဲ့ပေါ့။ဘုံကြီးရဲ့တကားတကားမတွေကထောက်ပံ့လို့ဝေးတင်နေပွဲရပြီဈေးကုန်ဒီမှာအယောင်းတောင်ဝင်ဖြစ်လာတာဒီခန်းကလည်းကုမ္ပဏီကပေးထားတဲ့ခန်းလေးအခုလောလောဆယ်မှာတော့အမအကျွေးတွေပတ်လေဝိုင်းနေတယ်ဟဲ့ကြောင်ကြာဆော့ကမ်းမော်ရကားနဲ့လေငါလာမယ်မင်းဒီတော့ခန်းတကပိတ်ထားတာဟဲ့အခုဝင်စားဟာတဆုံးမမယ်အပူမမယ်ငါအကျွေးရှင်ကအဲ့အချောက်မှာပဲဟိုနေ့ကမင်းကိုသားငါ fighting ချပေးထားရယ်နော်ခုငါအစားမေးအဲ့စရာကိုရှင်းပေးငါလက်ပြီနော်ဟာခရရငါဘယ်လိုရှင်းပေးရမလဲခရအရှင်းကြီးတို့သာရှင်းဟဲ့ကမိစ္ဆာဘုန်းတော်ရှိတဲ့နေ့ကောင်းနဲ့ဝေဖို့လို့လွတ်မှန်တင်နေလားအရှက်မရှိလေစုတ်ကဲစုတ်ကဲလာနိုင်တော့နိုင်ပြီတော့ဘေးပလာတဲ့အဲ့ဒီဘလုံးမပြားတွေကိုကျိုးပက်သွားအောင်ချိုးပက်မယ်ကွာမဖြစ်ဘူးပေါ့ကျွန်တော်ငငယ်ကပထွေးအချောင်းနဲ့နေခဲ့ရတာအချောင်းဆိုကျွန်တော်အပိကြောက်တာမင်းအမေရလေကွာလင်ယူပက်ဆက်လိုက်တာအချောင်းတော့ချမ်းသာမပေးဘူးအမေလေကြောက်ပါဦးကွာဟဲ့အကိတ်ချင်းနဲ့အကိတ်လေးတော်ဒီနပွေစလုံးအပင်နုံးလို့သာပြတာအမုန်းစလူပြမယ်ဘယ်မှလဲငါပက်ဆက်28သိန်း8000လေးတာကျွန်တော်ကြောက်ကြမဟုတ်ဘူးကြောက်ကြအခက်နေပါဟာကြည့်ပါလားတော်ပြောတော်ပြောနဲ့ကောင်းပါလေပစံမြရလူပဲဟေးကျော်လာလေပေါ့ဟေးနားလေတူရဲ့ကောင်ဟေးတင်ကျူတင်ကျူရဲ့ကောင်ဟာနာနေတကမလဲသားနဲ့တဲ့နော်ဂျော်ဂီနဲ့ချောက်ပေးတာမကောင်းနဲ့ကြားလားကြားပါလေခင်ဗျာဟဲ့ကောင်းပါလေသွားမယ်ကောင်းတော့လို့လားရှက်တူလေးလှူလိုက်အောင်အာအဘွားကဲလာလာမရှိနေနဲ့မင်းတို့ပွေးပါလားကွာမင်းနှိုက်စရာစားလို့အချောင်းမရစရာသွားလိုက်ရတာကွာအချောင်းမတွေကနှိုက်ရတာလွယ်တယ်ကဲထားလိုက်ပါတော့မင်းကရေးချေစကားပြောစရာရှိတယ်မင်းကလူရည်လေးလဲ fighting လေးရတယ်ဆိုတော့မင်းငါနေရမှာဝင်ပြီးတော့တတိအယံဆောင်ပေးပါလားဟင်မင်းကငါလို့အကျွေးထူတဲ့ကောင်မျိုးယုံတယ်ဟာမင်းဗက်ကီးပြနိုင်ရင်လဲကွာတနိုင်စာပေါ့ငါအနားမှာဝဝိုင်းလဲနေတဲ့လူတွေအားလုံးကလည်းစီးစိမ်ပြုတ်မမဲ့သူတွေကြီးပဲမင်းအတွက်လည်းမနစ်နာစရာပါဘူးဒီလိုအခွင့်အရေးမျိုးကတစ်ခါပြန်မြနိုင်ဟင်ကျုံတို့တတိဖီလင်းလဲခံစားကြည့်လိုက်အောင်ပါမတ်ပထေးလာလို့ရတာတဲမိုက်တယ်ခွင့်ရေးရတော့ဟိုတယ်ကဈေးအကြီးဆုံးဆိုတာတွေပဲမှာစားပြီးတဝါကြီးတီးပလိုက်မကောမင်လာလေဟိုလေရှက်လိုက်တာနော်ငါ
ာမိတာပူပေါ်ပဲပဲနဲ့မိမစီဖြတ်ပြီးမြင်ဖြစ်နေတာ။အိုးမတက်နိုင်ပါဘူး။ဈေးဘက်စီးပွားရေးခင်မှာမိမစီလည်းဒစ်ကောက်ချတဲ့ရင်ချအောင်ပါပဲ။ကောမင်มาย้ายมาล่ะฮะลูกเดียวลงพะแน่เนปอกอ่ะปอกมาบ่เชี่ยอ๋อลูกเดียวลงเดินน่ะไผ่ตาไปยောက်ล่ะมาอะผักหลอดบ้าตะบ่แหละหึงาเมียโหเบรุก็เดินน่ะไผ่โหลแหละงาเราตุ๊ญะเบินเนี่ยกัดทูอ่ะมาบ้าตาก็ชื่อติมาซะตาผุดาบ่เชี่ยตะกูเก๋ๆเลยเจซูออกมามาท่องชื่อโหลเจซูกันเนี่ยลูกยกซ้ําเนี่ยติมาจี้เจ๋มมาล่ะเว้ยหอดติมาวะมาล่ะติมาวะมาล่ะติมาวะมาล่ะติมาชิปาวติมาไม่ย้ายมีရှင်ကျမရှင်အမြန်ဆုံးထွက်တာပါကိုအောင်မြင်ဟင်ကိုအောင်မြင်ဟုတ်လားဟင်အောင်မြင်ဆိုတာငါနဲ့တူတဲ့ဟိုကောင်ရဲ့နာမည်ပဲဒီကောင်မလေးရတယ်ဗီဒီယိုမင်းသမီးအေဂရီနဲ့တူရှင်မသွားသေးဘူးလားရတယ်ရှင်မသွားကျမသွားမယ်ဟာဟိုကမလေးရောငါဒင်နာစားဖို့ချိန်လာအခု၃နာရီတောင်မထိုးသေးဘူးနေလေသာပါစားမလို့လားမသိဘူးအေဂရီအေဂရီနေပါဦးအေဂရီအေဂရီနေပါဦးခဏနေပါဦးဟိုအေဂရီရလေကွာဒေါသကြီးပဲကိုကချစ်လို့စားတဲ့ဥစ္စာကိုနော်ဟာဟာဟိုကပေးပေးနေတဲ့ကင်ကုန်ပြီဟာငါဟာလေတော့ပုံးပယ်ကုန်တော့မှာပဲကွာဟော့ဟိုဘတ်သွားလို့မဖြစ်ဘူးလေဟာမင်းရလေကွာဖြစ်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 ကွာနောက်ကျတော့ဟိုကောင်လေးချက်မိသွားတော့မယ်ဟိုမှာဘော့နှစ်ယောက်ဖြစ်နေတာလူသိသွားမှာပေါ့ဘော့စေးထားနော်ကျွန်တော်ဒီကောင်ကိုဆွဲခေါ်လာခဲ့မယ်ဟင်းနာကကိုအောင်မြင်မယ်အယူကွက်တွေနေမီလေးစင်းတွေတိုက်နေပြီအမေအမေဘာကြီးလို့ပြေရောပြန်လာပြီဟိုဒီအသာအချက်စင်းကိုပြန်လာကြည့်လာမယ်အမေငါ့အောင်မြင်အမေငါ့ရဲ့ဒီလောက်တော့ရင်းထောင်နေလားမသိဘူးပြန်လာသေးလိုက်ရှင်တော့အမေဒီကိစ္စဘာလဲအမေတော့ကတည်းကမသိလို့ပါလားအမေအာဒီလောက်တော့ပါမယ်ငါအမလည်းပြုတ်ပြက်ပြီးထွက်ကုန်တော့ပါဘယ်လိုလဲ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 ဟဲ့အဲ့ဒါငါကောင်မလေးမင်းဝေးဝေးနေဟိုငါလည်းမလွဲတာလို့ဟန်ဆောင်ရတာပါဖြစ်နေလိုက်တာအမေငါမင်းအမေမဟုတ်ဘူးမင်းအမေမဟုတ်ငါကောင်မလေးငါကောင်မလေးမင်းနဲ့တူလို့လို့ပါပေါ့ရဲ့တူတာမှလေအပေါ်နှကန်းရောအောက်နှကန်းမှတူတာပေါ့ရဲ့တော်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 နော်ဒီထက်ပိုတူရင်မင်းကတတ်မိတော့မယ်သွားသွားကွာမြာမင်းရာနေဖြူသွားပြန်ပြီအိုးဖြူချင်းဖြူမဲချင်းပဲပါဧကရီကိုအထင်သေးပြီအယူကတည်းကမနှင်းလိုက်ပါနဲ့နော်ကွာအော်အဲ့လိုမထုတ်ပါဘူးမနှင်းပါဘူးဧကရီရဲ့ကွာလေလေဧကရီကိုအေကန်စင်စစ်အသေးခံချစ်မဲ့လူသားမျိုးပါนี่เสมาเอกรีเนี่ยเดินน่ะซ้าพ่อเฉิงหน้าล่ะญาจามาบาบาพี่แล้วอซอยยောက်เลยติอ่ะแหละตู่อย่างๆเอาฉิดตัวลูกบ่ตะแกอแม่โอ้ดีอเมนน้อมาเป็ดติเลยสินซุบสินเมียก็ตะเมียวกว่าเมื่อชื่อเลยนาบอดเกโกတွေ့လို့အဆုံးမချစ်သူမင်းပါဆက်ရှောင်းမဲ့လမ်းများမင်းတယောက်သာရှိခဲ့တော့ချစ်ခုံတဲ့နေရာတစ်သူချစ်သွားဖို့မင်းလေးကိုချစ်ခွင့်ပေးငါစိတ်တွေဟာမင်းနဲ့ဆုံးရင်မြေပြိုခဲ့သူပါLeñabu chisisora Naye yema
တခံစားနေပြီယုံမှဒီချစ်ချင်ရတို့ရနာကလေးဒါမှမဲတို့နာကလေးမဘွားသမီးမှာပဲမဘွားသလင်းနဲ့ဆုံးမတွေ့ချစ်တွေ့လို့အဆုံးမချစ်သူမင်းပါဆက်ရှောင်းမဲ့တရားမင်းတယောက်သာရှိခဲ့တော့ချစ်ခုံတဲ့နေရာချက်သူချစ်သွားဖို့ချီမင်းကချစ်ခွင့်ပေးငါမင်းကိုချစ်တယ်ညချစ်ချင်ရလာမှသူရှောင်းလာ Oh yeah ချစ်သူခွင့်ပေးဟာမဟုတ်တဲ့တထေးသားပေါ်ကြော့နေတော့မပေါ်ဆုံးပတ်ဆက်ခံလာရတယ်လို့ကွာအခုငါတို့အားလုံးကြည့်သားပါတီကိုစီနဲ့တရောင်းသားရင်ထွက်ရမလို့ဖြစ်နေပြီထွေးဟုတ်တော့ဘာဟုတ်ပါမင်းအောင်ငါသားလုပ်နေပြီဘာတော့ကြဟမ်အဖေရလေကျွန်တော်ကအုံနောက်သမားလေဆယ်ရက်မအောင်မိမဲ့ခေါင်းကောင်းပါလေအဖေရတကယ်ကိုကြမ်းပေးရမ်းပေးဆိုတော့လူမိုက်ငါပြီအောင်မင်းအရှုပ်ထုတ်ကိုအမီးဖြုတ်အမွှေးနှုတ်ပြီးစာတိတ်လုပ်ဖို့စီစဉ်ပြီးသားပါလက်ဖြောက်တစ်ချက်တီးလိုက်တာနဲ့ရောက်လာစီရမယ်แม่ပြောတယ်จ้ําเป้ยันเป้ဆိုတဲ့လူမိုက်ကတူလားဟုတ်ကဲ့ဟမ်အငိမ့်နဲ့လူပြဲ့လို့လို့ဇက်ထဲကလူရှင်တော်လို့လို့ပြောင်းဆက်ဆက်ဘာပြောတယ်ဘာပြောလိုက်တယ်ပြန်ပြောလိုက်စမ်းပြန်ပြောလိုက်စမ်းမသိလို့ပြောမိတာပါဖြာဖွင့်ပြီးဟောလဲကျုပ်ကိုကြည့်လိုက်တာနဲ့တကယ်လူမိုက်မှတည်တာပါတယ်ပြောင်းအောင်ဟမ်ငါမင်းဖီလို့ပြောလိုက်တယ်စိတ်လျှောက်ပါဗျာဒေါသတိတ်မကြီးပါနဲ့အဖေရလဲဖေပဲဟင် तू ကနည်းနည်းရမဟုတ်ဘူးမြမဘီမှာရှိတဲ့ကျေးစားလူမိုက်မှန်တယ်ဗျ तू ပြောရင်ပြီးတယ်တကုံးဆိုတကုံးပဲအာဟုတ်ကဲ့ဟုတ်ကဲ့ပြောမှဆိုမှရှိရင်တောင်းပါပါတယ်ဗျာအားလည်းကိုးပါတယ်ဂျပန်မှာယာကူဆာအီတလီမှာမာဖီးယားမြန်မာပြည်မှာခြာပြီးသွားကျုပ်ကမြန်မာပြည်မြေအောက်ဒုစရိုက်လောကမှာပွဲစားလှုပ်ရှားနေတယ်ပီတာပွဲစားပီတာဟာအရှင်ကပွဲစားအဆုံးမြတ်ကလာပြီးလင်ဖင်ကောင်းချင်နေသေးတယ်ငါတို့တကယ်လူမိုက်အစင်အောင်မေးလန့်လိုက်ရတာကွာပွဲစားအဆုတ်ပြန်မဟုတ်ပါဘူးဖေရဲ့တကယ်လူမိုက်တွေနဲ့ဆက်သွယ်ပေးမယ်ပွဲစားဒီမန်တကယ်လည်းရဲဆဲရဲနဲ့တရဲချက်ရဲတဲ့လူမိုက်ကြီးတရားကွယ်လုံးကြအောင်អော်ဆဲပြီးမိုက်ကြနေတာမဟုတ်ဘူးသူတို့တွေကိုလိုချင်ရင်ကျုပ်တို့လိုလူမျိုးတွေရှိတာတစင်ဆက်တယ်ပါမှတ်နေတယ်ထားလိုက်တော့ထားလိုက်တော့ကျုပ်အောင်မြင်ဆိုတဲ့កောင်ကိုမတင်မရှင်ရေခဲရိုက်ပြီးသားလိုချင်တယ်ဗျခင်ဗျားလုပ်ပေးနေဟာတိတ်ရတာပေါ့အဲဒါမဲ့ရေမလာရင်မတည်ကြโอเคมาซุปเยตั้วอ๋องลุสายันตะเวยังมาซาบาสายันตะเวบลาอะปาบาเลบาโกนวินจิ45บงเนอ๋อบาลันดันลูไมค์ก็แลโกนวินอ่ะเจจินได้เฮ้ยอ๋องนี่บ้านทุบไปไล่ก่อน